ရွေးကောက်ပွဲမဲဆွယ်ကာလအတွင်းဂီတနဲ့အတန်ပိုင်းဝန်ဆောင်ပေးရတာတွေကြောင့်ဂီတလောကသားတွေအဆင်ပြေနေတဲ့တဲ့ဒေါ်လေးလေးမောင်အခုလိုပြပို့ထားပါတယ်ရှင်။လက်ရှိရေပေးရန်မုံဝင်ပွဲပါတီကြီးတွေကမဲဆွယ်ဖြောပြပွဲစီးပွားရေးကြော်ညာပွဲတွေကတီဝိုင်းနဲ့ဆက်ဆက်တဲ့စပိုင်းဆိုင်ရာငှားရမ်းမှုတွေလာရောက်ငှားရမ်းရမှာပါတီမဲဆွယ်ပွဲအတွက်ပို့ပြီးလုပ်ကင်နေရပါတယ်။နှုံးနေရတော့ဆယ်သိန်း၅သိန်းသိန်းစိတ်အဲ့လောက်ထိတော့ကျွန်တော်တို့ယူပါတယ်ဒီသမားကြီးတော့အနည်းဆုံးကတော့ 8,000 ပေါ့နော်တရက်ပေါ့ဒီပေါ့နော်ဒါပေမဲ့အများသောအားဖြင့်တော့မဲဆွေနဲ့2ရက်3ရက်ကြာကြပါတယ်ငွေကြီးအပြီးဆုံးကတော့အင်အားအတောင်နည်းဆုံးပါတီလို့ပဲပြောရမှာပေါ့သူတော့အပြီးဆုံးပေါ့နော်ဒါပေမဲ့လေသူတို့နဲ့ကြာတော့ဒိတ်လို့မလို့ချင်းကြဘူးပေါ့အားလုံးကတော့ရှောင်ကြတယ်ပဲလေရှောင်ကြတယ်ပေါ့ဒီဝိုင်းပစ္စည်းငှားတဲ့သူတွေကတော့တရက်2သိန်းလောက်ရရှိပါတယ်ပစ္စည်းငှားတဲ့လူတယောက်ပေါ့နော်အန်တီကတော့ငှားသွားတယ်တရက်မသိနဲ့နှစ်လပေါ့နော်အဲ့လိုပေါ့သွားကြရဲမှသွားဒါကြံငင်းစီပေါ့နော်မသိတီးတဲ့လူကတော့ 8,000 ပေါ့နော်အဲ့လိုသွားကြပါတယ်ကျွန်တော်တို့ဆက်ကိုင်းတဲ့လူကတော့သူတို့ခေါ်တဲ့အပေါ်မှာမှမူတီးပြီးတော့ကျွန်တော်တို့လိုက်ရတာပေါ့နော်အဲ့ဒါပဲရှိပါတယ်တချို့ဒီဝိုင်းသမားဖြောပြေးရေးအဖွဲ့တွေကပါတီကိုကြည့်ပြီးမှငွေကြေးယူတာတွေလည်းရှိပါတယ်ငွေကြေးရင်ကတက်နိုင်တဲ့ပါတီမှာကလုံးကြပါတယ်ဒါပေမဲ့အမီမဖော်လို့ကြဘူးပေါ့အဲ့လိုလည်းရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ကြိုက်တဲ့ပါတီကြတော့လေငွေကြေးကျွန်တော်တို့မပြောတော့ဘူးဒါအားတက်ပြီးရောကူညီကြရတယ်ပေါ့နော်အဲ့လိုတော့ရှိပါတယ်အခုဒီရွေးကောက်ပွဲမဲဆွယ်ရှင်ဝင်ကာလမှာတော့တည်တဲ့အတိုင်းပဲလေအခုတည်တဲ့လောက်ကတော့အဲဒေါ်စန်းစုကြည် NLD ပါတီကိုဒီလူမြတ်ရှင်တွေအားလုံးအဓိကရုပ်ရှင်ဂီတနောက်ပြီးတော့တီဝိုင်းတွေဆူလော်တွေတီးရီတွေအားလုံးကဟိုမေတ္တာနဲ့အကုန်ဝိုင်းဝန်းကူညီကြတာတွေ့ရတယ်တကယ်နဲ့ပေါ့အဲ့ချူပါဥမာကာကျင်းငွေယူရင်တော့မှာကာကျင်းငွေနေလက်မဟုတ်ပဲနဲ့အဲကုန်ကြစည်းလောက်မှာတချင်းတွေပါတူနေကုန်ကြစည်းလောက်အဲဒီဝိုင်းမဲဆွယ်စီယုံရောဟာတဲ့ဆိုရင်ဒီပေးကြမဲဆွယ်လဲဈေးစကားတော့ပေါ့နော်ကားကားပါအဲ့လောက်ပဲယူကြတော့တွေ့ရပြီးတော့တော်တော်မြေတံနဲ့ကုညီကြတာတွေ့ရပါတယ်အားလုံးတစ်ဖက်မှာလည်းအတန်ပိုင်းဆက်ပစ္စည်းတွေကိုကိုပိုင်ဝယ်ယူအသုံးပြုတာတွေလည်းရှိပါတယ်ဒီဝိုင်းအစိုးရနဲ့အတန်ပိုင်းဆက်ပစ္စည်းဖြောပြေးရေးလုပ်ငန်းတွေထဲမှာဆက်ပစ္စည်းငှားရမ်းသူတွေကတော့ဝင်ဝေပို့ပြီးရရှိနေတာပါအလုပ်ပြေးတော့ကတော့ဆက်ပစ္စည်းငှားရဲ့လူတွေပေါ့နော်ဥစားပေါ့နော်ဆက်ပစ္စည်းငှားရဲ့လူတွေကတော့သူကမျိုးစုံရှိတာဟုတ်ဒါဒီဝိုင်းဖူးပန်ရှိတယ်ဖူးပန်ရှိမယ်နောက်ပြီးတော့1 man တီးတာရှိမယ်နောက်ပြီးတော့ဒီ CD လေးဖွင့်ပြီးတော့ music ပေါ်မှာသချင်းဆိုကြတာရှိမယ်ဒါမှမဟုတ်ရင်ကျွန်တော်တို့ CD ပဲဖွင့်ပြီးတော့ကျွန်တော်မဲဆိုတာရှိတာပေါ့အဲ့ဒါတော့အဓိကအလုပ်ဖြစ်တာတော့ပစ္စည်းငှားရဲ့လူတွေဒီလုပ်ငန်းတွေကဖြောပြေးရေးနဲ့ဆက်ဆက်နေပြီးအတန်ပိုင်းဝန်ဆောင်မှုလုပ်ငန်းဖြစ်ပါတယ်။အဲဒါအပြင်နေစဉ်ဝင်ငွေအများကြီးမရနိုင်တာကြောင့်တိုင်းပြည်တည်ငြိမ်အေးဂျင့်တွေမှဝင်ငွေရနိုင်တဲ့လုပ်ငန်းလေးဖြစ်ပါတယ်။ကျမလေးလေးမောင်မ